မင်္ဂလာပါရှင်ဇန်နဝါရီလ25ရက်ဘုဒ္ဓဖူးနေ့အတွက်ရွှေရံငုံရဲ့လှုပ်လှုပ်ရှားရှားရံငုံသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဥစ္စာတင်ပြမယ့်သတင်းကတော့အခမဲ့စာတိုင်းဖတ်နိုင်တဲ့အစီအစဉ်ကိုရန်နာလိုက်ကြောင်းရံငုံဘုတ်ပလာဇာကထုတ်ပြန်တဲ့သတင်းဖြစ်ပါတယ်တင်ဆက်ပေးလိုက်ပါရှင်ရံငုံဘုတ်ပလာဇာနဲ့ဝီဘုတ်စတိုတူနာဆိုင်တို့မှာအခမဲ့စာတိုင်းဖတ်နိုင
ပြည်သူများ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 ပြည်သူ
ဇန်နဝါရီလ26ရက်မိုးလယ်ပိုင်းကမိနစ်20ခန့်ကြာမီလာမှုဖြစ်ပွားကြောင်းမြန်မာနိုင်ငံမိသားစုဖွဲ့ဌာနချုပ်နှင့်လူမှုကွန်ရက်အသင်းများမှသိရပါရယ်ဇန်နဝါရီလ26ရက်မိုးလယ်တနင်္ဂနွေနေ့မှလိုင်တရားမြို့နယ်လေယက်ွက်ဘီယန်နောင်လမ်းမကြီးပေါ်ရှိ အဲ့ဒီလိုညိတ်တမှုကြောင့်လေလေတနားရီ36မိနစ်တွင်မိငိတ်သွားခဲ့ပြီးမိလာမှုဖြစ်ပွားရတဲ့အကြောင်းရင်းနဲ့ပျက်စီးဆုံးရှုံးမှုတမှုအားမိသားတက်ဖွဲ့တာဝန်ရှိသူများကစစ်ဆေးလျက်ရှိကြောင်းသိရပါရယ်ရှင်ထပ်မံတင်ပြပေးမယ့်သတင်းကတော့လှေတန်းဆိုင်ငင်ငါးလမ်းနဲ့6လမ်းကြားမှာလူရဲမှုများမကြာခဏဖြစ်ပွားနေတဲ့သတင်းဖြစ်ပါတယ်သတင်းများကိုတင်ဆက်ပေးလိုက်ပါရှင်ရန်ကုန်မြို့ရဲ့အထ
ကျွန်တော်တို့ရဲ့ဒီမှာမကြာခဏဖြစ်နေတာပဲခရီးစားပြီးသွားလာကြတာအကောင်းဆုံးမှာလို့အဲ့ဒီလမ်းသွေးအတွင်းမှာတားထောက်လူရဲမှုတစ်ခုဖြစ်ပွားခဲ့တယ်လို့ဆိုပါတယ်ဒီနေ့နေ့လည်းတော့ပါကိုလူပြေးရလဲတော့မသိဘူးလူရဲဆိုပြီးကြားရတာအဲ့ဒီနာမရှိနေတဲ့လုံသမားတွေကတော့ဝိုင်းလိုက်ပေးကြတာပဲမိလမ်းမမိတာတော့မသိဘူးလူရဲမှုတွေကဒီမှာမကြာခဏဖြစ်နေတာပဲခရီးစားပြီးသွားလာကြတာအကောင်းဆုံးမှာလ
ပြည်ပလေမှာကာယံထားတဲ့တန်တိုင်းချန်စီယူတဲ့အကန့်နှက်ကန့်ကိုလည်းဖြုတ်ခိုးခံရတယ်လို့သိရပါတယ်။ပြီးခဲ့တဲ့လပိုင်းအတွင်းကလည်းပြည်လမ်းမကြီးပေါ်မှာရှိတဲ့မာလာကာမတိုင်အနီးမှာဘုရားကျောင်းချသူဈေးတဲ့ထံမှာဖုံးကိုလူရဲသူတွေကလူယူကာဆိုင်ရင်ငါးလမ်းနဲ့၆လမ်းအတွင်းသို့ဝင်ရောက်ထွက်ပြေးသွားမှုတစ်ခုလည်းဖြစ်ပွားခဲ့တယ်လို့သိရပါတယ်။ ဆက်လက်ပြီးတင်ပြပေးမှာကတော့ရန်ကုန်ပုဂံအမြင်ရထားတပတ်တရက်သာပြည့်စွဲမှုဖြစ်တယ်လို့မြမမိရထားမှသိရပါတယ်။အမှတ်62အစံရန်ကုန်ပုဂံရထားကိုဇန်နဝါရီလ29ရက်မှာစပြီးအပတ်စဉ်တောက်ကြနေနဲ့အမှတ်63အစံပုဂံရန်ကုန်ရထားကိုအပတ်စဉ်တနင်္ဂနွေနေ့တွေမှာပြည့်စွဲပြီးသွားမှာဖြစ်တယ်လို့သိရပါတယ်။ ရန်ကုန်ပုဂံအစုံအစံရထားတွေဟာရန်ကုန်ဘူတာကြီးနဲ့ပုဂံဘူတာတွေကနေညနေ၄နာရီ15မိနစ်မှာထွက်ခွာမယ်လို့သိရပါတယ်။ခရီးစဉ်အတွင်းဂျားဘူတာ23ဘူတာရထားပေးသွားမှာဖြစ်တယ်လို့သိရပါတယ်။ ရထားလက်မှတ်တွေကိုရိုးတန်းလက်မှတ်ကိုတရက်ကျော်ရင်ရောင်းချမှာဖြစ်ပြီးအထက်တန်းလက်မှတ်တွေကိုသုံးရက်ကျော်ရင်ရောင်းချပြီးမှာဖြစ်တယ်လို့ဆိုပါတယ်။ကိုဗစ်ကြောင့်ရန်ကုန်ပုဂံရထားပြည့်စွဲမှုကိုရာရီရနာထားခဲ့တာဖြစ်ပြီးပြီးခဲ့တဲ့ဇန်နဝါရီ22ရက်နေ့24ရက်နေ့ကရန်ကုန်ပုဂံနဲ့ပုဂံရန်ကုန်ရထားခရီးစဉ်တွေစတင်ပြည့်စွဲတာဖြစ်တယ်လို့သိရပါတယ်ရှင်။ နောက်ဆုံးတင်ပြပေးမယ့်သတင်းကတော့မယန်ကုန်းမြို့နယ်ပါရမီလမ်းတစ်လျှောက်လမ်းမီတိုင်များလမ်းမီထွန်းညှိခြင်းလုပ်ငန်းများဆောင်ရွက်တဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါရှင်။မယန်ကုန်းမြို့နယ်လျှက်စစ်မှန်နေရာယုံကပါရမီလမ်းတစ်လျှောက်လမ်းမီတိုင်များလမ်းမီထွန်းညှိခြင်းလုပ်ငန်းများကိုဇန်နဝါရီ22ရက်နေ့ပိုင်းမှစတင်ပြီးဆောင်ရွက်လျက်ရှိကြောင်းသိရပါတယ်။အဆိုပါလုပ
လမ်းမီးတိုင်များအားလမ်းမီးထွန်းကျင်လုပ်ငန်းများဆောင်ရွက်ကြောင်းသိရပါတယ်။ ရွှေရန်ကုန်ရဲ့လှုပ်လှုပ်ရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်စုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရှင်လန်းကြပါစေရှင်။